ဆိုင်ချင်းတူတာတော့မှနာမည်ကြီးတဲ့ဆိုင်ကိုသွားကြတာဘာကြောင့်လဲလူချင်းတူတာတော့မှနာမည်ကြီးတဲ့လူတွေနားပဲလူတွေကသွားပြီးတော့ကတ်ချင်တယ်နာမည်ကြီးတဲ့လူတွေစီးရပဲဝယ်ယူမှုစားသုံးမှုတွေလုပ်ချင်တယ်သူတို့နဲ့ပဲအပေါင်းအသင်းတွေပူလို့လုပ်ချင်တယ်အဲ့ဒါဘာကြောင့်လဲဆိုတော့သူတို့မှာတီဆောက်ထားတဲ့လူတွေကိုချပြထားတဲ့သူတို့ရဲ့ branding တွေကြောင့်ဖြစ်ပါတယ်သူတို့တွေမှာသူတို့ရဲ့အားသာချက်ကိုသူတို့ချပြခြင်းတဲ့အကြောင်းအရာကိုသူကလူတွေကိုချပြခဲ့ပြီးလို့သူတို့ရတဲ့ result တွေသူတို့ရတာခင်ဗျားမှာဘယ်လိုအားသာချက်တွေရှိလဲခင်ဗျားမှာဘာကျွမ်းကျင်မှုတွေရှိလဲအဲ့ဒါတွေကိုလူတွေကိုချပြခဲ့ပြီးသွားပြီလားချပြတာရောပုံစံမှန်ခဲ့လားချပြတာရောအချိန်တစ်ခုထိခင်ဗျားအတိုင်းအတာတစ်ခုယူခဲ့သလားကိုယ့်ရဲ့ချပြခဲ့တဲ့ပုံစံတွေကိုမှရှိတဲ့ value တွေအကုန်လုံးကိုလူတွေကသိသွားတဲ့နောက်ပိုင်းမှာခင်ဗျားစီ